ျွန်တော်ဒီတစ်ခေါက်မှာအာဇာနည်ရဲ့အခုချိန်ပြမယ်ဆိုတဲ့ချင်းရဲ့ ending ပိုင်းလေးကိုလက်ဆက်လေးလုပ်ပေးချင်ပါတယ်ဒီတစ်ချင်းက original က key A flat ပေါ့နော်ဆိုတော့ကျွန်တော်တို့ဒီ A flat နဲ့လိုက်တီးမယ်ဆိုလို့ရှိရင် chord တွေလည်းခတ်သွားမယ်ပြီးတော့အလုံးတီးတဲ့အခါမှာလည်းကျွန်တော်တို့တီးနေကြမဟုတ်တဲ့အကွက်တွေပြောင်းသွားမယ်ပေါ့နော်ဆိုတော့နည်းနည်းလေးမျက်စိလှည့်ပြီးတော့ခတ်သွားနိုင်တယ်အဲ့တော့ကြောင့်ကျွန်တော်ကဒီတစ်ချင်းကိုပိုလွယ်သွားအောင်လို့ key G နဲ့ပြောင်းပြီးတော့လက်ဆက်လေးလုပ်ပေးချင်ပါတယ်ဆိုတော့ကျွန်တော်G ဆိုတော့လူတိုင်းရင်းနှီးပြီးသားပေါ့နော်သူရဲ့ဒီ solo ending နဲ့ရလဲလွယ်လွယ်လေးပါပဲဆိုတော့ကျွန်တော်စပြီးလေ့လာကြည့်မယ်အလားလေးပေါ့နော်ကျွန်တော်ဒီ G ရဲ့ဒိုကနေစမယ်6ကျွန်း3ကွက်ပေါ့နော်ပြီးတဲ့ခါမှာဒီ6ကျွန်း5နဲ့9ကိုဟမ်းပါမယ်ပြလေးကျော်5ကွက်ပါเนาะပြီးရင်5ကျော်9ကွက်ပြကျွန်တော်ဒီနားမှာဆက်လိုက်မယ်5ကျော်ရဲ့5နဲ့9ကိုဆက်လိုက်တယ်ပါเนาะပြီးအခါမှာကျွန်တော်ဒီ5ကျော်9ကနေပါ2အထိဆက်လိုက်မယ်ပြ3ကွက်ပါเนาะပြီးအခါမှာအဲ့ဒါလေးပါနော်အဲ့ဒါလေးကိုကျွန်တော်လေ့လာကြည့်မယ်ဆိုတော့ဒါကကျွန်တော်5ကျော်3ကွက်5ကျော်3ကနေပြီးတော့5ကျော်ကျွန်တော်5ကျော်5နဲ့9ကိုဆက်လိုက်တယ်ပါနော်အဲ့လိုပြီးတော့4ကျော်5ကွက်ပြီးတော့4ကျော်ဒါ9ပါနော်ဆိုတော့၄ကျော်ကိုးကွက်ထိဆက်လိုက်သွားတယ်ပေါ့နော်အရှိတ်ကိုပြန်တက်လာတယ်ပေါ့နော်ပြော၅ကျော်၅ကွက်မှာနှစ်ချက်တီးမယ်ဆိုတော့ကျွန်တော်ဒီမှာကြတော့ကျွန်တော်၆ကျော်၅ကွက်ကိုနှစ်ချက်တီးပြီးတော့ဟမ်မတော်ဖူပါပေါ့နော်ဆိုတော့ဒါက6ကျို5ကွက်နဲ့9ကိုအဲ့လိုပြီးအဲ့လိုပုံစံလေးပါနော်ဆိုတော့အစနေဆိုရင ပြီးတဲ့အခါမှာကျွန်တော်စကေးဆက်သွားမယ်အဲ့ဒါလေးပေါ့နော်ကျွန်တော်ဒီနားလေးမှာတော့နည်းနည်းလေးခတ်လိုက်မယ်ကျွန်တော်အဲ့ဒီပြီးသွားရင်ဒါနည်းနည်းလေးများတယ်ပေါ့နော်ဆင်းသွားတဲ့ပုံစံတွေကဆိုတော့ကျွန်တော်တို့ဒီထိတီးပြီးသွားပြီပေါ့နော်အဲ့ဒီတီးပြီးသွားပြီဆိုရင်ကျွန်တော်တို့ဒီကနေပြန်စမယ်အဲ့ဒါကြတော့ကျွန်တော်ဒီ6ကျိုးရဲ့ဒီ9နဲ့9ကိုအဲ့လိုလေးပါနော်အကွက်တူတူပဲ9ကျိုးဆင်းလာတယ်4ကျိုးမှလည်းအကွက်တူတူပဲအစင်တိုင်းဆင်းလာရပါတော့ဆိုတော့ကျွန်တော်ဒါတိလေးချိုးမှတီးပြီးရင်ကျွန်တော်လေးချိုးရဲ့ခုနှစ်ကိုဆက်ပြီးတော့ဆက်လိုက်မယ်ကိုဆိုတော့အဲ့ဒီပြီးရင်ကျွန်တော်3ချိုးရဲ့ခုနှစ်နဲ့ကိုပြန်တီးမယ်အဲ့လိုပါနော်ဆိုတော့2ချိုးဒါ8ကွက်ပါနော်အဲ့ဒီပါနော်ရမလားတစ်ခါပြန်ကြည့်ကြည့်မယ်ပြရခါမှာကျွန်တော်ဘန်တွန်းရမယ်အဲ့ဒါလေးပါနော်ကျွန်တော်ဒီနားမှာတော့နည်းနည်းလေးလက်အားဆိုင်ပြီးတော့တီးရမယ်
အဲ့လိုပုံစံနဲ့ရအောင်တည်ရမယ်ပေါ့နော်ဆိုတော့ကျွန်တော်ဒါကကြတော့နှစ်ကျိုးရဲ့30ကွက်ပေါ့နော်နှစ်ကျိုး30ကိုကျွန်တော်တွန်းမယ်ပြီးရဲ့အခါမှာတခါတဲ့တစ်ကျိုးရဲ့30ကွက်ကိုအဲ့လိုလမ်းပြီးတော့တည်ရမယ်အဲ့ဒါတည်တဲ့အခါမှာကျွန်တော်ဒီဖက်ညာဖက်လက်ကနေပြီးတော့ကျွန်တော်ဒီလိုအဲ့လို picking နဲ့တစ်ချက်တုံးပြရမယ်ပေါ့နော်အဲ့ဒါမှတည်ရတာနည်းနည်းလေးပိုလွယ်တယ်ပေါ့နော်အဲ့လိုတည်လဲရတယ်ဒါပေမဲ့နည်းနည်းလေးပိုခတ်ထားမယ်ဆိုတော့ကျွန်တော်တို့ကဒီဖက်လက်တစ်ကြွယ်နဲ့ဖြစ်ဖြစ်လက်ခလဲနဲ့ဖြစ်ဖြစ်ပေါ့နော်ကိုပိုအားတန်းတဲ့လက်နဲ့ဒီတစ်ကြိုလမ်းတီးမယ်အဲ့လိုပုံစံနဲ့ပေါ့နော်ဒါကြတော့ကျွန်တော်တွန်းထားတဲ့အချိန်မှာပြန်တီးရယ်ပြောကျွန်တော်ပြန်ပြီးတော့ release လောက်လိုက်တယ်ပေါ့เนาะဆိုတော့အလုပ်ပုံစံလေးပေါ့เนาะပြီးတော့ပြန်တွန်းလဲနောက်တစ်ခေါက်ဒီမှာကျတော့အဲ့လိုတီးပြီးတော့ကျွန်တော်ပြန်ချတာကိုဒီလိုပေါ့เนาะအဲ့လိုသူ့ရဲ့အတန်ကိုပြန်ဆွဲလာတာမျိုးမဟုတ်ဘဲနဲ့အဲ့လိုဖြတ်ချလိုက်တယ်ပေါ့เนาะအဲ့လိုပုံစံနဲ့ရအောင်တည်ရမယ်ဆိုတော့ဒီနှစ်ကျိုးရဲ့ရှေ့အကွက်မှာလာဆုံးတယ်ဆိုတော့ကျွန်တော်ဒီစကင်ကနေဆိုရင်အဲ့လိုပုံစံနဲ့ပေါ့နော်ဆိုတော့တစ်ခေါက်ပြန်ကြည့်ကြည့်မယ်အားလေးပါနော်အဲ့ဒါပြီးသွားတဲ့ခါမှာဆိုတော့အဲ့ဒါကျတော့ကျွန်တော်ဒီ၃ချိုးရဲ့၉ကွက်ပေါ့နော်ပြီးတော့၄ချိုးရဲ့၉ကွက်ကိုတတ်သွားမယ်ပြီးတော့၃ချိုးဒါ9ပေါ့နော်အဟမပါတော့တုံးချိုးမှာဆိုတော့ဆိုတော့ပြန်ပြီးတော့ကျွန်တော် pull off လောက်ရတယ်ဆိုတော့လေချိုးမှာပါနော်ပြီးတော့ကျွန်တော်ဒီနားမှာနည်းနည်းလေးအဲ့လိုဘန်းနဲ့တောင်းရတယ်ပေါ့နော်ကျွန်တော်၄ချိုးရဲ့9ကိုအဲ့လိုဘန်းလေးလောက်ပြီး5ချိုး9ကိုတတ်သွားတယ်အဲ့ဒါလေးပေါ့နော်ဆိုတော့တစ်ခါပြန်ကြည့်ချင်မယ်ပြောအဲ့ဒါလေးပေါ့နော်ဆိုတော့တစ်ခါပြန်ကြည့်ချင်မယ်ပြီးရခါမှာဒီနားမှာကျွန်တော်ဒီ G position ရဲ့ scale လေးကိုတောင်းရမယ်ပေါ့နော်ဆိုတော့ဒါလေးပေါ့နော်ကျွန်တော်ဒီ scale လေးကကြည့်ရတာနည်းနည်းလေးရှုပ်ပေမဲ့တီးတဲ့ခါမှာလွယ်ပါတယ်ကျွန်တော်ဒီဆိုတော့ကျွန်တော်ဒီ၄ချိုးရဲ့30ကွက်ကနေစမယ်ပြီးတော့3ချိုး9ကွက်ပေါ့နော်ပြီးတော့2ချိုးဒါ9နဲ့10ပေါ့နော်ဆိုတော့1ချိုးမှလည်း9နဲ့10ပေါ့နော်ပြန်တက်သွားတယ်ပေါ့နော်ပြီးတော့ပြန်ဒီခေါက်ရချတော့ကျွန်တော်ဒီတစ်ကျုံမှာအဲ့ဒါမဟုတ်ဘဲနဲ့ခွနစ်နဲ့30ကိုဟမ်းမာတယ်ပေါ့နော်ဟမ်းမာတော့ဖူအောင်ပေါ့နော်ဆိုတော့အစနဲ့ဆိုရင်ပြီးရခါမှာ
ဒီဆော့ဆော့တီးခဲ့တယ်လို့ပဲပြန်တော့တော့မယ်ဒီတစ်ခါမှကျတော့ကျွန်တော်ဒီတိုင်းပဲပြန်တီးမယ်ပြီးတော့ပြန်တတ်တော့မယ်ပြီးတော့ကျွန်တော်ဒီလိုပဲပြန်တီးမယ်ဒီ30အကွက်ကိုလမ်းပြီးတော့ဟမ်းပါတယ်ဗောနော်ဆိုတော့တွဲစကေးတစ်လျှောက်လောက်အောင်တလို့ဖြစ်မယ်လိုပုံစံလေးပေါ့နော်ဆိုတော့ကျွန်တော်ဒါလေးကိုတစ်ခါမြင်ကြည့်မယ်ဒီ scale ကနေပေါ့နော်ဒီပါနော်ပြီးတဲ့ခါမှာကျွန်တော်ဒီနားမှာပန်တတိုနစ်စကေးလေးတီးရမယ်ဒါပန်တတိုနစ်စကေးရဲ့ basic ပါနော်ဆိုတော့ကျွန်တော်ဒါလေးကိုအလိုပုံစံလေးပြောင်းတီးရမယ်ဆိုတော့ဒါကကျွန်တော်တစ်ကျော15အကွက်ပါနော်ပြီးတော့ဒါ7အကွက်အလိုပုံစံလေးပါနော်2ကျော15မှာဆိုတော့ရမယ်နော်ဆိုတော့ပြည့်ခါမှာဆိုတော့ဒါကတော့ကျွန်တော်ဒီ3ချိုး7နဲ့14ပေါ့နော်ပြီးတော့4ချိုးကိုလည်းဒီအကွက်တွေပဲ7နဲ့14 7နဲ့14ကိုတတ်သွားတယ်ပေါ့နော်အဲ့လိုပုံစံလေးပေါ့နော်ကျွန်တော်အဲ့ဒီပြင်6ချိုးမှကျတော့7နဲ့15ပြန်ဖြစ်သွားမယ်ကျော်ဒီ5ချိုးမှကျတော့7နဲ့14တွေပဲပေါ့နော်အဲ့လိုပုံစံလေးပေါ့နော်အစနဲ့ဆိုရင်ဒါနောက်ဆုံး scale လေးပေါ့နော်လွယ်လွယ်လေးပါပဲဆိုတော့ကျွန်တော်ဒါလေးကိုအစနေပြီးတော့ဖြည်းဖြည်းလေးတစ်ခေါက်ပြန်တီးကြည့်မယ်ဆိုတော့တွေ့ရတဲ့ ending ပိုင်းလေးကဒါလေးပဲပေါ့နော်တီးရတဲ့ခါမှာတချို့နေရာလေးတွေနည်းနည်းလေးရှုပ်တာလေးတွေပါတယ်ပေါ့နော်ဆိုတော့ဒါလေးကိုဖြည်းဖြည်းချင်းစီလေးကျင်းကြည့်ပါအဆင်ပြေမယ်လို့မျှော်လင့်ပါတယ်